Hey yo alung be mingla ba ke chana ro di ni do thong san time bo no April 23 yet nei ye manat pai a thu tri myo ko chana ka login to sin tin set to ma phi bare pi ma no video le ru le ji ya ma phi bare da so in do sa cha ya aw ma kwe tai myan myo ma thwet khwa la to si chang ko tai khait ka khwe ye nga kaung tei song pi chauk kaung a sin phan mi lan na shi lan nai ke ya mya ting si ya shi de lo ti si ya bare kaung lai de ta tin no ta tin ကရင်ပြည်နယ်မြဝတီတောစစ်ကူလာတော့စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ကာစစ်ခွေချုပ်ကောင်တေဆုံးပြီးတန်ချက်ကားတစီစစ်တုံးရင်နှစ်စီးနဲ့လက်နက်ခေယံများတင်းစီရရှိတယ်လို့သိရှိရပါတယ်။ခေါင်းလိုက်တဲ့တဲ့နောက်တဲ့ရွေးကောက်ခံ NLD ဒုတိယသမ္မတဟင်ဒရီဗန်ထီယိုကိုအချမ်းဖက်စစ်ကောင်စီကအနာယူပေးဟုထုတ်ပြန်စစ်တပ်က2008ဖွဲ့စည်းပုံအခြေခံဥပဒေကိုချုပ်ဖောက်ဟုဆိုအချမ်းဖက်စစ်ကောင်စီထုတ်ပြန်ချက်အရဆိုရင်တော့ကျမရဲ့အရာဒုတိယသမ္မတဟင်ဒရီဗန်ထီယိုကိုအနာယူခိုင်းတယ်လို့သူတို့ပြောတာပေါ့နော်။ကျမရဲ့အရာပဲဖြစ်ဖြစ်2000စီဖွဲ့စည်းပုံဥပဒေကိုချုပ်ဖောက်တာပဲဖြစ်ဖြစ်ကောင်းလိုက်တဲ့တဒင်းနောက်တဒင်းမကွေတိုင်းပုံမြုပ်နေဖလန်ကန်ရေနံမင်းစခမစကန်းစုခွာထွက်ပြီးလာတော့စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ကစစ်ခွေတုံးကောင်တေဆုံးပြီးတုံးကောင်အစင်ဖတ်မိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တဒင်းနောက်တဒင်းမကွေတိုင်းနှမုံမြို့ပေါ်တွင်အောက်ချုပ်ရေးမှူးများကပြည်သူများကိုစစ်မှုထမ်းရန်နေအိမ်ပေါ်ထိလိုက်လံခေါ်ဆောင်နေ၍ဒေါ်လန်ရဲ့အဖွဲ့အစည်းကူးဖွဲ့ကစစ်ရေးပိမှတ်အဖြစ်တိုက်ခိုက်မည်ဟုကြေညာလိုက်ပါတယ်။ခေါင်းလိုက်တဲ့တဒင်းနောက်တဒင်းစကိုင်းတိုင်းမူရမြို့နယ်တိုးပူရမြို့စိုးတိစကန်းကိုဒရုန်းဖြင့်ပုံကျိတိုက်ခိုက်ကစစ်ကောင်စီဘက်မှစစ်ခွေနှကောင်တေဆုံးသည်ဟုသိရှိရပါတယ်။ခေါင်းလိုက်တဲ့တဒင်းနောက်တဒင်းကချင်ပြည်နယ်မြဝတီတိုက်ပွဲကြောင့်မင်းဆုတ်တော့တွားရောက်စစ်ပေးဆောင်သောပြည်သူများနေရတော့တဖြည်းဖြည်းပြန်လာနေကြပြီလို့သိရှိရပါတယ်။နောက်တဲ့စကိုင်းတိုင်းကိုလီမြို့မှထွက်လာသောစစ်ကြောင်းကိုတိုက်ခိုက်ကာစစ်ခွေ20ခန့်တေဆုံးပြီးလက်နက်ခေယံများတင်းစီရရှိတယ်လို့သိရှိရပါတယ်။မနေ့က73កောင်းနော်။កောင်းလိုက်တဲ့တဲ့အပရလ23ရက်နေ့ရဲ့အထူးသတင်းကတော့ဒီတော့ပါပဲ။ဒါဆိုရင်တော့နောက်တဲ့မင်္ဂလာပါရှင်။မြောက်ပြည်မြို့ကထိုင်းမြန်မာနယ်စပ်အမှတ်1ချစ်ကြည်ဒရာနီမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေက36နာရီကြာတိုက်ခိုက်ပြီးတဲ့နောက်ဧပြီလ21ရက်နေ့မနက်9နာရီအချိန်ခန့်မှာတိုက်ခတ်မှုရန်နာပြီးစုခွာသွားတယ်လို့သိရှိရပါတယ်။ယာယီစုခွာမှုပြီးမှထိုင်းနိုင်ငံမဲဆောက်ဖက်ချန်းကအမှတ်1ဒရာမှာထိုင်းစစ်တပ်ကအင်အားအနည်းငယ်ဖြစ်တာလုံခြုံရေးယူထားကြောင်းသိရှိရပါတယ်။အမှတ်1ဒရာမှာမြောက်ပြည်ကနေထိုင်းနိုင်ငံမဲဆောက်ဖက်သို့တွားရောက်လူတွေကိုဖြတ်တန်းခွင့်မပေးဘဲပိတ်ထားကြောင်းနဲ့မဲဆောက်ကနေမြောက်ပြည်ဘက်ပြန်လူသူများကိုသာဖြတ်တန်းခွင့်ပေးထားကြောင်းသိရှိရပါတယ်။အေဗီလာ19ရက်နေ့ည9နာရီချိန်ကနေစတင်ခဲ့တဲ့ဒီတိုက်ခိုက်မှုကမြောက်ပြည်မြို့ကနယ်မြေကန်လူလူထိခိုက်မှာဆိုတဲ့အတွက်စုခွာသွားတယ်လို့သိရှိရပါတယ်။မြမတော်ရဲ့နေချောင်းတိုက်ခိုက်မှုတွေကြောင့်မြောက်ပြည်မြို့ကဒေသခံပြည်သူ9ဦးထပ်မံနဲ့တိတ်ဆုံးခဲ့ကြောင်းလည်းသိရှိရပါတယ်ရှင်။မင်္ဂလာပါရှင်တက်ချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာတက်မာမှုဘဝကိုကြိုက်ချိုအခြေဆိုင်တက်မာ40လေးမှာဖြတ်သန်းခဲ့တာပါအဲ့ဒီကမှတစဉ်စစ်တပ်ကတို့အကြောင်းအောင်ကြီးရာတို့တို့ပြီးရာတို့အစစ်စင်ရရှိလာခဲ့တာဖြစ်လို့တက်မာ40လေးဟာသူ့အတွက်အမှတ်ရစရာတွေအများကြီးရှိခဲ့တယ်လို့သိရပါဗျာ2017ခုနှစ်သူတက်ချုပ်ဖြစ်ခဲ့တဲ့အချိန်ကစပြီးသူတက်မာမှုလုပ်ခဲ့တဲ့တက်မာ40လေးကိုတက်တော့တက်တာသောတာဝန်တွေကိုသာထမ်းဆောင်စေခဲ့တာပါ2021ခုနှစ်မှာသူရဲ့အာဏာရယူလို့မှုကြောင့်အာဏာသိမ်းတဲ့ဖြစ်စဉ်နောက်ပိုင်းမှာတော့သူတက်မာကိုမဖြစ်မနေထုတ်သုံးလာရပါတော့တယ်အခုဆိုရင်သူတန်ရောစင်ရှိလာတဲ့တက်မာ40လေးဟာတက်မာမှုအဆင့်နေအထိကြာဆုံးလာခဲ့ပါပြီဧပြီလ20ရက်နေ့ထိုင်းမြန်မာချစ်ချီအမှတ်နဲ့တရားနာကတိုက်ပွဲမှာတက်မာမှုဘုံမှုကြီးဆုံးမိတဲ့ရက်စေ40နှစ်ကြာဆုံးခဲ့တယ်လို့သူ့ရဲ့အရှိန်မှာလည်းတက်မာမှုဘုံမှုကြီးအေးမင်းနာမှာသင်ငန်းညီနာမှာရရင်ပြကြလို့အသေးဆုံးခဲ့ပါလေတဲ့တချုပ်ကြီးရဲ့တက်မာတမာငင်းနေတယ်လို့တချုပ်ကြီးရဲ့ကတ္တမဟာလည်းကောင်းနိုင်ွယ်မရှိတော့တာကိုငယ်ငယ်နဲ့တက်တွေဆုံးရှုံးနေရတာတွေကိုကြည့်ရင်ကြိုမြင်နိုင်ပါတယ်ရှင်ဟုတ်တာဗောဟုတ်တာဗောစိတ်မကောင်းစရာကြီးကွာကျွန်တော်ဗီဒီယို PDF ရေးဖို့တိလေးတွေတစ်ချက်လုံးကြည့်ကြရအောင်ကဲဒီမှာတော့အခုဆိုရင်စစ်အာဏာရှင်ကိုစန့်ကျင်တော်လာမှုဆိုပြီးတော့နော်ဒီမှာစွန်ဘူးကြီးဘက်ကနေလာတဲ့ညီလေးက2ယောက်အာပထမဌာနီဘက်ကလာတဲ့ညီလေးနော်ဒါဒီညီလေး2ယောက်ကတော့ကဘာမကြီးရှင်ကြီးကိုမြားအသိကိုစင်မင်းတို့ကနေချိတ်ဆက်လာတာအဒီညီလေးကတော့ကိုသူညာသိနဲ့ချိတ်ဆက်လာတာပေါ့အာတော်လာရေးအတွက်ကိုကိုစည်းရိတ်နဲ့ကိုဆင်းလာကြတာနော်ကိုစည်းရိတ်ကရောက်ပြီလို့နော်သူစတော်ထဲမှာရောက်ရောက်ချင်းကိုအဲ့ဒါစက္ကန့်လုံးမသွားခင်ကိုလမ်းမှာကားပြက်တော်ကြီးထဲမှာတောင်းရီမရှိပဲအဲ့အဲ့ဒါမိုးရီယာရွာနော်ကန်ဆိုးမသွားရမိုးလိုက်လို့ရွာဆိုတာမျိုးတော့မဟုတ်ဘူး
ဘာလို့အောင်လို့ရယူမဲ့လူတွေကိုအခက်ခဲနဲ့စပြီးစာမူးဝဲတွေဟာစစ်တာပေါ့နော်အစာမွေးရတော့ဖြည်တိုင်းအောင်ကြပဲနော်အခုလဲဒီမှာရတဲ့နေရာတွေအိုးခွက်ရှာရေးမီးမွေးအဲ့ဒါဒါလေးနဲ့ပဲဒီတောက်ရီတောက်အောင်ညတစ်ညလုံးတောက်ရီမတော့ပါဘူးနော်ကဲအဲ့တော့ဒေါ်လာရေးတဲ့ဟိုဒီညီလေးတွေလူမျိုးလာကြပါနော်မိမိစိတ်နဲ့မိမိစကားကိုရောက်တဲ့အထိမိမိလိုအားကနဲ့လာတယ်နော်မိမိလိုအားကနေစိုက်လို့ပြီးစကားကိုသူတို့စီကိုရောက်အောင်လာတယ်ဒီဆိုင်ရက်ကဲကဲဒီဟိုဒီမှာအထူးထူးဝိုင်းပြီးကြော်ပြတ်တယ်နော်တော်လိုင်းအောင်ဝဲတခုရဖို့ဆိုတာကဲကဲပေါင်းများစွာကြော်ပြတ်ရဟုတ်တယ်နော်တည်ရတဲ့တည်ရတဲ့ဆိုတော့ကော်ယိုးမီလို့ဝုန်းကလေးတတ်တောက်ရုံနဲ့မဟုတ်ဘူးနော်ရေစီတော်လိုင်းကြီးကဘလောက်ကြာမလဲမျက်မှောက်ပြီးမလားတပတ်ကပြီးမလားလည်းမသိဘူးဒါပေမဲ့နိုင်ကိုနိုင်ရမယ်မနိုင်ရင်တိုက်မယ်ကဲကဲအားလုံးကြော်ပြတ်မယ်ဆိုတော့စိတ်နဲ့လာခဲ့ကြပါကျူးကျူပါတယ်လို့နော်ညီလေးလေးကိုသက်သေပြီးပြီးတော့ကဲခုရောက်တဲ့ရဖို့အစ်တော်ရောက်တော့ကျမတို့တော့ရောက်ရောက်ချင်းပထမဦးဆုံးစပြီးတော့နော်ရဖောင်းပေါ့မိပါပြီရဖောက်ဆိုတာဒီလိုပဲပြစ်တံကိုကြီးပြီးသွားခံရတယ်ဒီဘက်ကရဖောက်နှစ်ယောက်ကတော့ဗာလဲဆိုတော့ရုံးငန်းဝင်တဲ့အချိန်မှာရုံးငန်းမှာစာရေးလာတယ်အပီရက်အလန်တော်ရှိတယ်ရုံးငန်းမှာရုံးငန်းဆုံးဝင်ရင်အလန်တော်ကိုအလေးပြုပြီးမှဝင်ပါဆိုတော့စာချိတ်ထားတယ်အာဒါပေမဲ့ရုံးငန်းတော့အလေးမပြုဘဲဝင်သွားပြစ်တယ်ဟုတ်တယ်နော်စာဖတ်ပြီးဝင်ပါတယ်အဲ့တော့နှစ်ယောက်သားညီလေးတို့နှစ်ယောက်စာထိုးမယ်ကဲဒီဘက်ကညီလေးကတော့ခုနတနက်ကရင်တနက်နဲ့သူများကိုမချင်းရဘူးဆိုတော့စီကောင်ဖောက်တဲ့တွေညီလေးကလည်းထိုးမယ်။အဲ့ဒီကဘာလဲ။အဲဒါကအဆင်ချက်ပဲ။ဒါကအခုလက်တလုံးမို့ယောဂသားမို့ငါးချက်နဲ့ရက်လိုက်တာနော်။အဲ။ကဲတော့ရှာဖွေတွေ့ရှိမှုနော်စစ်ဆေးချက်များအရသတင်းပေးဖို့ချက်အရကျွန်တော်တို့စစ်ဆေးမှာဖြစ်ပါတယ်ဟာထောင်လိုင်းမှုတရင်ပေးဖို့ကြာထောင်လိုင်းမှုရဲ့တရင်ပေးဖို့ကြာအာစီတန်းနဲ့အာသွင်းကုန်ဒီရောဟာစာအုပ်စာအုပ်ကဘာစာအုပ်ဟာပီမိုးနေရဲ့ကာမတတိကဟဲ့ဟိုပါဟိုပါမလို့လဲတာဟိုပါဟိုပါဟာမဖတ်ရရှာလို့ဟမ်တော်ရောလိုက်ဟာဟိုပါဘာလေးဖတ်ရလဲရရှစ်ကိုဘာလေးဖတ်ရလဲဟဲ့ဘာလေးလာတာကျွန်တော်ပါအော်ဒါလေးလာတာဒါလေးလာတဲ့စာအုပ်နော်အဲအခုကျွန်တော်လက်ဝဲတွေးရှိဖမ်းမိတာကတော့နော်အိုပါစီကနေပြောကျွန်တော်တွေးရှိတဲ့ဆောင်းကပီမိုးနေရဲ့ကာမသိတိကျဲဆောင်းကိုကျွန်တော်လက်ဝဲတွေးရှိဖမ်းစီရမိပါတယ်ကျွန်တော်အစ်စ်ဆောင်းတွေကနေပြောရမှာနော်ပီမိုးနေအဲချစ်ဆောင်းတော့တက်လာတော့မှာတော့တက်တယ်နော်အဲဟာဘုမတော်ပြောပါဘိုင်းကြီးနဲ့ဘာလို့ဘာလို့ကြည့်ပါကြည့်ပါနော်ရက်ွက်ကြည့်ကြပါဦးရက်ွက်ကြည့်ကြပါဦးနော်ပီမိုးနေရဲ့ကာမတိတိကျမ်းကိုဘယ်ချိန်ကလေးကဥပြီးတော့ဖတ်နေတယ်လည်းမသိဘူးခင်ဗျာလွယ်ထဲမှာတော့ထည့်သိမ်းထားတာနော်လွယ်ထဲမှာကိုထည့်သိမ်းထားတာနော်ဥပမလွယ်ဘူးဥပဒါလေးစားရခွာချစ်ရခေါ်တယ်နော်ရေဟိုတွေဒါမှမဟုတ်ကဲနော်ဗီဒီယိုကူစီတစ်ချက်လုံးနဲ့စင်ကြအောင်ငါပြောတာမဟုတ်ဘူးလို့ညင်းချင်ရင်နဲ့အမှတ်နှစ်ချစ်ချည်တရားအောင်စစ်သားတွေကိုပဲမင်းဥဆောင်ပြီးတွားတိုက်ပြမလောက်ရဲရင်တော့ငါပြောတာမှန်တယ်လို့မင်းဝန်ခံလိုက်တယ်မင်းတို့ကလေအဲ့လိုလူတွေရှိတယ်အများကြီးဂုံယူထက်တာလားငါထောက်ဖို့တိလာတွားတိုက်ဖို့လဲဝင်မလေးဘူးဒါပေမဲ့ငါတောင်းဝင်ပါလေတိလာအခုငါဘာသွားလောက်လာလဲတိတာမြမပြည်တဲ့ဤတွားတာဘယ်နေရာဤတွားတာမင်းတို့ငါပြောပြရမလားမင်းတို့ခွေးတွေဘဏ္ဍာကောင်သေးတယ်ငါပြောပြရမလားတိလာအဟောပေါ်မှန်ဟိုင်းတိတယ်ဘာဖြစ်တယ်ဒီကောင်ဒီ6မောက်တော့မပြောနဲ့ဒီကောင်ကြီးကနောက်ဆိုရင်အတော်လိုင်းကြီးကိုစိတ်ပြတ်ပါပြီတို့ဟိုပြောပြီးတော့ PDF တွေအသက်နဲ့ရင်းပြီးတော့ရတဲ့ဟာနဲ့သက်မြုပ်ပြီးနေမှာလို့ဘာလို့လာပြောတယ်သူများထောက်ဖို့တွေတော့ငါမတည်ဘူးငါတို့ Union Brother ဆိုတာလေလာလူတဲ့လူဘတ်20ရဆစရင်ရေးရအင်းလာကုန်လို့ရှိရင်အဲ့ဒီငွေအားလုံးပြရတယ်ဘယ်လောက်ရတယ်ပြီးရင်ဘယ်နေရာမှာသုံးတယ်ဆိုတာကိုပြရတယ်နော်အဲ့တော့အဲ့လောက်ဆိုရင်မင်းမစာတတ်တယ်လူတို့အတ္တိတရားရှိတယ်ဆိုမင်းစဉ်းစားလို့ရလိမ့်မယ်စာမတတ်ဘူးလူတို့အတ္တိတရားမရှိဘူးဆိုရင်တော့မင်းကမစဉ်းစားနော်မြတ်ဝတီနာကစစ်တပ်ကိုလာတိုက်လို့မင်းပြောရဲတာမင်းကငါပြောမယ်မင်းတို့စောက်ဆင့်ရချစ်တူဘောမနေရတဲ့စောက်ဆင့်ဖြစ်နေတာတောင်မှအောက်ကနေတောင်းလာဟောင်းပေးတာမချက်ဘူးလားဟမ်အဘဘောတော့မဟုတ်တော့ဘူးအခုမင်းတို့အဘကိုလီးပဲလို့ပြောတဲ့ချစ်တူကိုတောင်မှမင်းတို့ကဘောဆင်းမရတဲ့အဆင့်ဖြစ်နေတောင်မှအောက်ကနေနေတဲ့ဟာစည်းတည်းမချော့ဘူးဟမ်မင်းတို့မရှက်ဘူးလားရှက်တိုင်းလဲသေးလို့ရတယ်တိလားနော်ညဝတီကစစ်ခွေးတွေကိုလာမတိုက်ခိုင်းနဲ့တနိုင်ငံလုံးမင်းတို့တတ်မှာပေါင်းဘလောက်အသိဉာဏ်ထိပွားပြီလေအာနာတိန်းကစားမင်းတို့တွေလမ်းပေါ်မှာဘလို့မျိုးထွက်ပြီးတော့လူဘွားပွားခဲ့ပြတယ်
အခုထွက်ရဲသေးလားနော်လမ်းမှာထွက်ပြီးတော့လူဘွားဘွားဘုံမပြောနဲ့ Facebook လို့ TikTok လို့တုံးတာတော့စောက်ဖတ်မပြရဲမဲနဲ့နော်အခုလိုမျိုးအကောက်တူနဲ့ live ပေါင်တဲ့ဘဝရောက်နေပြီမင်းတို့မင်းဆက်တိုင်လဲသေးလို့ရတယ်ငါတို့ကတော်လှန်နေတာမင်းတို့ကတော်လှန်ခံရတာမင်းတို့ကအာဏာသိမ်းထားတာမနက်ကဆိုရင်မင်းတို့ကငါတို့လိုမျိုးဟဲ့လို့ရောက်ပြပြီးတော့ပေါ်တင်ငါတို့ဘာလုပ်နေလဲပြောရဲရမှာငါတို့ကအဲ့လိုအကောက်တူနဲ့ဖိုးကြောင်ဖိုးဝဲလိုက်ပြောရမှာနော်အခုတော့ပြောင်းပြန်ဖြစ်နေတယ်နော်ကြောင်မြန်ဖြစ်အောင်မို့ခွေးဘဝရောက်နေတာတော့မင်းတို့ကိုယ့်ဘဝကိုမသိဘူးလားဟုတ်တယ်မင်းတို့စောက်ချက်မရှိတာလားမင်းမပြောစောက်ချက်မရှိရင်ကိုမေကိုလုံးပြီးအမအဲ့နေလိုက်တိလားနော်မင်းတို့လုံနေကြအလုံးတဘောပေါက်လားကိုအမနဲ့တရာစစ်ခွေးလင်းကားကောင်ကရုတ်ချင်းတူပြီးနေနေတာမင်းတို့ကဂုံယူပြတယ်ပေါ့ငါမသိနေတော့မင်းတို့ဟုတ်တယ်ဟုတ်တယ်အဲ့ဒီခွေးလာကငါတော့အာယုံနဲ့မထည့်တော့လားစင်းစင်းလေးပဲမင်းတို့ဘယ်ဘဝရောက်နေလဲကိုယ့်ကိုစဉ်းစားနာဘောမင်းတို့လုံတုံပါတယ်ဆိုတော့နေပြီးတော့တော့မှဖောင်းနဲ့လှုပ်ထားတဲ့ဒရုန်းအစုံစင်းစမ်းတဲ့ရုံစမ်းတတ်ပြရတယ်ဘလို့ဘဝရောက်သွားတယ်ပြချသွားတာလေအေးအဲ့ဒါပဲမိလာငါအခုဘယ်ကပြန်လာတာတိတာညမာပြည်တွေကနေပြန်လာတာနော်လိုင်းတော့နှစ်ရက်ပြတ်သွားတယ်အဲ့တော့ဘာတွေလှုပ်ခဲ့တယ်ဘယ်တွေရောက်ခဲ့တယ်ဆိုတာမင်းတို့တည်တင်းတော့တော့တိကြည့်ရင်ကွာငါ YouTube channel မှာဝင်ကြည့်လိုက်နော်စိတ်မကောင်းဘူးတိလာနော်မင်းတို့ဘဝကဘာလဲဆိုတော့လေဟိုအလူလှဲ့တဲ့အချိန်မှာငါအများပြောနေတဲ့စကားရှိပါတယ်လမ်းဘေးမှာဝဲကုတ်ပြီးတော့ထိုင်ဟောင်းနေတဲ့ခွေးဝဲသားအဆင်ဖြစ်နေတယ်သူများတွေကပျော်ပျော်ပါပါကကုန်မြူတူပျော်ပါနေတဲ့အချိန်မှာမင်းတို့ဘဝကတော့နော်စိုင်းနံဘုံတံမကြဘူးလို့လမ်းဘေးကခွေးဝဲသားခွေးဝဲသားအဆင်ဖြစ်နေတယ်တိလာနော်မင်းတို့ငါပြောတာလေမဟုတ်ရင်တေချာတွေးကြည့်မင်းတို့လက်ရှိရောက်နေတဲ့ဘဝကအဲ့တော့တွေးကြည့်တဲ့လူအဆက်တရားရှိတဲ့လူဆိုရင်လဲသိလို့ရတယ်။တဏ္ဍာရီကတော့ဘယ်နဲ့တည်းမှဘယ်နဲ့တည်းချဆုံးပြီလေ။ကရင်ဒီမှာဟိုရက်ကနော်မိုင်ကတပည့်တွေကိုမိုင်ကတပည့်တွေဗီဒီယိုဖိုင်မျိုးကြည့်နေတာ UB အမှန်တရားဆိုတဲ့ Telegram group မှာဝင်ကြည့်လိုက်။မင်းတို့ကိုးကွယ်နေတဲ့စစ်ခွေးတွေငေါက်တော့သေးတာမြင်ချင်းလား၊ထိုင်လဲသေးတာမြင်ချင်းလား။နော်အမှကြည့်လိုက်။သိလား။ကိုစင်ကိုတိကွာတိလာမင်းငါအကောက်တူဝင်မဲ့တန်ဖိုးထားပြီးပြန်ပြောတာမဟုတ်ဘူးမင်းတို့ကောင်မျိုးတွေကိုတိအောင်လို့စုပေါင်းပြီးပြောပြတာနော်နောက်ထပ်ငါပြရစီရတယ်အများကြီးရှိသေးတယ်နော်ငါ YouTube channel တွေကိုလာခဲ့ဖိတ်ခေါ်တယ်တိလာမင်းတို့ငါအမီးနေပေးမယ်တိလာပြောသွားတာတဘောကြတယ်ကွာအဲ့လိုလူမျိုးတွေရှိတယ်အဲ့လိုလူမျိုးတွေကလည်းစစ်ခွေးထောက်ကနေလူလည်းမဟုတ်တော်လိုင်းရဲ့ဖက်တော်သားလူတွေလည်းမဟုတ်ကြာကာလလူတွေအဲ့လိုမျိုးနေကြတာရှာကြနေတာအဲ့လူလူတွေတကယ်ပဲကျွန်တော်တို့နိုင်ငံကအယူတွေပိုးတယ်ကွာဘာမှတည်ငြိမ်မတည်လူတွေများလို့ကျွန်တော်တို့နိုင်ငံကစိတ်ပျက်စရာတစ်ခါတလေတော့ကောင်းတယ်ကွာနော်ဟုတ်ကဲ့ပါတို့ငယ်ချင်းတို့ဒီနေ့တော့ဒီလောက်ပါပဲနော်ကျေးဇူးများကြည့်ချင်ပါတယ်ကျမကြီးခုစိတ်ကြပါ I love you all ကျွန်တော် channel ကိုချိန်ညစ်တက်တဲ့ဆိုရင်တော့ like subscribe လေးတွေကြည့်ပြုတ်ပြီးတော့လောက်ပေးကြပါ Thank you for your time